မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပြားတိုက်ထဲရောက်တော့မယ်အောင်လံမြို့ကမြင်းလဲတွေအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်မကွေးတိုင်းဒေသကြီးအောင်လံမြို့မှာမြင်းလဲမောင်းသူဦးရေ၅ဦးခန့်သာကြန့်ရှိတော့တာကြောင့်မြင်းလဲနဲ့မြင်းလဲမောင်းသူတွေဟာပျောက်ကွယ်တော့မယ့်အခြေအနေကိုရောက်နေတယ်လို့အောင်လံမြို့ကမြင်းလဲမောင်းသူတွေစီကနေသိရပါတယ်အရင်ကမြို့နယ်အတွင်းသားရေးလ
ပြင်းဆဲလာတာကြောင့်မြင်းလဲအည်အတွက်ကြာဆင်းသွားရတာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်လက်ရှိမောင်းနေတဲ့မြင်းလဲသမားတွေဟာအလှူမင်္ဂလာပွဲအတွက်ကိုပဲအကူအထားပြုနေရတယ်လို့ဆိုပါတယ်။အလှူမင်္ဂလာပွဲပြုလုပ်တဲ့ပွင့်လင်းရာသီမှာရှင်လောင်းလက်မယ်ဆိုရင်မြင်းလဲငါးကအနေနဲ့မြို့ပေါ်မှာကြက်တပေါင်းခန့်သတ်မှတ်ထားပြီးခရီးကွာဝေးပေါ်မူတီကကြက်တပေါင်းခွဲရနေကြက်9000အထိရကြတယ်လို့သိရပါတ
Nile Monduriha, Ninsa Adre, the Yako, Jet Natongan Yini Yabi, Nile Piswello Yaraga, the Yako, Jet Narongan La Shiramo, and Nezo, Jet Donong Jolauta, Godra Jane Sobi, Nile Mountain Nileze Jovi Pite, Uchi Manga, Piovare. Nile Mone Duri in it, Nin the Congo, Jet Sethingan, Nile Gode, Go, Jet Nathingane, Yini Munan Tayarello, the Yavarishin. Online new drama, a jenga, nile a sea, the yajo shidelu, mune sibin daya y comedy gani, the yavare. Did the ringo, ni mui onlanga, people tara pibare shin.